မြန်မာနိုင်ငံသူနိုင်ငံသားပေါင်း PNDA အသွေးအသွေးကကင်ဝေးပြီးကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မကတော့ရိန်မာ။ဒီနေ့ဩဂတ်စ်လ31ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့နိုင်ငံတော်နဲ့ပြည်သူလူထုကိုအာဏာရှင်စနစ်ဆိုးလက်ကနေကာကွယ်စောင့်ရှောက်ဖို့အတွက်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ကသင်္တန်းသားအသစ်တွေခေါ်ယူနေတယ်ဆိုတဲ့သတင်းပြည်သူ့လွတ်တော်ဒုဥက္ကဋ္ဌဦးထွန်းထွန်းဟိန်ပါတီတာဝန်တွေပြန်လည်ထမ်းဆောင်မယ်ဆိုတဲ့သတင်းတပိတ်ချင်းမြို့နယ်ကတပ်စခန်းနှစ်ခုကိုကာကွယ်ရေးတပ်ဖွဲ့တွေသိမ်းပိုက်နိုင်ခဲ့တဲ့သတင်းတရုံမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ပြည်သူတွေထိခိုက်ဒဏ်ရာရပြီးနေအိမ်တွေပျက်စီးခဲ့တယ်လို့ KNU ဗဟိုထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်စစ်တပ်ကဩဂတ်စ်လအတွင်းမှာအသက်18နှစ်အောက်ကလေးငယ်12ဦးအပါအဝင်ပြည်သူ88ဦးကိုတပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်တွန်းလှန်ရေးဆန္ဒပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့နိုင်ငံတော်နဲ့ပြည်သူလူထုကိုအာဏာရှင်စနစ်ဆိုးလက်ကနေကာကွယ်စောင့်ရှောက်ဖို့အတွက်ပြည်သူ့ကာကွယ်တပ်မတော် PDF ကသင်္တန်းသားအသစ်တွေခေါ်ယူနေတဲ့ဆိုတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်နဲ့ပြည်သူလူထုကိုအာဏာရှင်စနစ်ဆိုးလက်မှကာကွယ်စောင့်ရှောက်ဖို့အတွက်သင်္တန်းသားအသစ်တွေခေါ်ယူနေတယ်လို့အမျိုးသားညွှန်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းတန်းစစ်သေးတာပြည်သူ့ကာကွယ်တပ်မတော် PDF ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံမှာနှစ်ကာလကြာရှည်စွာအမြင့်တွေအနိုင်ယူနေခဲ့တဲ့စစ်အာဏာရှင်စနစ်ကိုအလုံးစုံအမြင့်ပြတ်ချေမှုန်းနိုင်ဖို့ရည်ရွယ်ချက်နဲ့ပြည်သူကဖြစ်တည်လာတဲ့ပြည်သူ့ကာကွယ်တပ်မတော်ကအချိန်တိုအတွင်းအရှိန်အဟုန်နဲ့တိုးတက်လာတာကိုပြည်သူများကိုယ်တိုင်မျက်ဝါးထင်ထင်တွေ့မြင်နေရပြီဖြစ်တယ်လို့တောင်ပိုင်းစစ်သေးသားကပြောပါတယ်ပြည်သူ့ကာကွယ်တပ်မတော်တောင်ပိုင်းစစ်သေးသားမှလေ့ကျင့်သားပြည့်ဝပြီးစွမ်းဆောင်ရည်မြင့်မာတဲ့ပြည်သူ့ကာကွယ်တပ်မတော်သားတွေတိုးပွားနေစေဖြစ်ပြီးသင်တန်းသားသစ်တွေကိုလည်းထပ်မံခေါ်ယူစစ်စစ်လက်ခံလေ့ကျင့်ပေးနေတယ်လို့ဆိုပါတယ်တောင်ပိုင်းစစ်သေးသားမှာတပ်ဖွဲ့ဝင်အသစ်တွေလက်ခံနေတဲ့အဖွဲ့တွေကအထူးစစ်စင်ရေးတပ်ဖွဲ့ SOF ကလုံစစ်ကြောင်းနဲ့ Royal Pierre Column တို့ဖြစ်ပါတယ်။သင်တန်းတက်ရောက်လူသူတွေအနေနဲ့အသက်18နှစ်ကနေ35နှစ်အတွင်းရှိရမှာဖြစ်ပြီးကျန်းမာရေးကောင်းမွန်ပြီးစိတ်တက်ကြံ့ခိုင်သူဆုံးပြတ်ချက်ပြတ်သားသူဖြစ်ရမယ်။အခြေခံစစ်ပညာသင်တန်းအထူးစစ်သင်တန်းနဲ့လိုအပ်ပါကမုံမှန်သင်တန်းတွေကိုပါပြီးဆုံးအောင်မြင်တဲ့အထိတက်ရောက်ရမယ်။သင်တန်းပြီးဆုံးပါကတပ်ဖွဲ့မှပေးအပ်တဲ့တာဝန်နဲ့စုဖွဲ့မှုအတိုင်းတောင်ပိုင်းစစ်သေးသားရဲ့မြစ်သည့်နေရာမဆိုတာဝန်ထမ်းဆောင်နိုင်ရမယ်လို့ဆိုပါတယ်။ဒါအပြင်ကာကွယ်ဝင်ကြီးဌာနကချမှတ်ထားတဲ့စီမင်းစည်းကမ်းကျင့်ဝတ်များ SOF စီမင်းစည်းကမ်းအတိုင်းတိကျစွာလေးစားလိုက်နာရမယ်ဆိုတာနဲ့အနည်းဆုံး2နှစ်အထိတာဝန်ထမ်းဆောင်ရမှာဖြစ်ပြီးလိုအပ်လို့တာဝန်ပေးတဲ့အခါနောက်ထပ်2နှစ်ဆက်လက်တာဝန်ထမ်းဆောင်နိုင်ရမယ်လို့လည်းအသိပေးထားပါတယ်။ဆက်လက်ပြီးပြည်သူ့လွှတ်တော်ဒုဥက္ကဋ္ဌဦးထွန်းထွန်းဟိန်ပါတီတာဝန်တွေပြန်လည်ထမ်းဆောင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာရှော့ထောင်ကနေပြန်လည်လွတ်မြောက်လာတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီပဟိုအလို့မှုဆောင်အဖွဲ့ဝင်ပြည်သူ့လွှတ်တော်ဒုဥက္ကဋ္ဌဦးထွန်းထွန်းဟိန်ဟာပါတီတာဝန်တွေကိုပြန်လည်ထမ်းဆောင်တော့မယ်အကြောင်းဩဂတ်စ်လ31ရက်နေ့မှာပြောပါရယ်။ဒီနေ့ပြုလုပ်တဲ့ NLD ပါတီဒုတိယဗဟိုကော်မတီကြားကာလစရုပ်ထအချိန်မြောက်အစည်းအဝေးမစခင်မှာအွန်လိုင်းကနေတဆင့်ပါတီဝင်တွေနဲ့တွေ့ဆုံပြီးပြောဆိုခဲ့ရလို့သိရပါတယ်။အသက်85နှစ်အရွယ်ရှိပြီဖြစ်တဲ့ဦးထွန်းထွန်းဟင်ဟာ2020ရွေးကောက်ပွဲမှာရှမ်းပြည်နယ်နောင်ကျုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်အနိုင်ရထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်အာဏာမသိမ်းခဲ့ဘူးဆိုရင်သူဟာပြည်သူ့လွှတ်တော်ဥက္ကဋ္ဌဖြစ်လာမဲ့သူလို့ NLD ပါတီထိတ်တန့်ကောင်းဆောင်ပိုင်းအကြားပြောဆိုမှုတွေရှိခဲ့တာပါ။ဒါပေမဲ့စိတ်တက်ကအာနာသိမ့်လိုက်တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကလေးကနိုင်ငံတော်တိုင်ပင်ရဒေါအောင်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့ဦးထွန်းထွန်းဟင်အပါအဝင်နိုင်ငံတဝန်းက NLD ပါတီဗဟိုအလုံးမှုဆောင်အဖွဲ့ဝင်အားလုံးနီးပါးဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်စစ်ကောင်စီကဦးထွန်းထွန်းဟင်ကို2021ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာနေပြည်တော်နေအိမ်အကျယ်ချုပ်ကနေသူ့ရဲ့ဇာတိရှမ်းပြည်နယ်မြောက်ပိုင်းနောင်ကျုံမြို့နယ်ကိုပြန်ခွင့်ပြုခဲ့တာပေါ့။၃ရက်အကြာ2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာတော့ရဲနဲ့စစ်တပ်ကဦးထွန်းထွန်းဟင်ကိုဖမ်းဆီးပြီးနောက်ပုံမှန်အမျိုးမျိုးနဲ့ထောင်ဒဏ်33နှစ်ထိချမှတ်ထားပြီးလာရှို့အကျဉ်းထောင်မှာအကျဉ်းချထားခဲ့တာပေါ့။လာရှုံမြို့မှာစစ်ကောင်စီတပ်နဲ့ကိုကန့်တပ်မတော် MNDAA တို့တိုက်ပွဲတွေပြင်းထန်နေချိန်2024ခုနှစ်ဇူလိုင်လ28ရက်နေ့မှာအချင်းတောင်ပွင့်သွားပြီးဦးထွန်းထွန်းဟင်အပါအဝင်တခြားနိုင်ငံရေးအကျဉ်းသားတွေလည်းပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်
အခုဆက်လက်ပြီးတပိတ်ချင်းမြို့နယ်ကတပ်စခန်းနှစ်ခုကိုကာကွယ်ရေးတပ်ဖွဲ့တွေသိမ်းပိုင်နိုင်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်ကလေးမိုင်ရွာနဲ့တာဝတိုင်းကုန်းစစ်ကောင်စီတပ်စခန်းနှစ်ခုကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကဩဂတ်လ30ရက်နေ့မှာသိမ်းပိုင်ရရှိခဲ့တယ်လို့အမျိုးသားညွှန်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအမတ်တစစ်တေသရုံးကထုတ်ပြန်ပါတယ်။ဒီတိုက်ပွဲမှာတပိတ်ချင်းပြည်ဦးလွန်မန္တလေးရွှေဘိုနဲ့ကံပလူခရိုင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပါဝင်တိုက်ခိုက်ပြီးလက်နက်ခဲယံတွေရရှိခဲ့တယ်လို့ဆိုပါတယ်တိုက်ပွဲအတွင်းထိခိုက်သေးဆုံးတဲ့အခြေအနေကိုတော့ဖော်ပြမထားပါဘူး။တပိတ်ချင်းမြို့ကိုအဂတ်လ25ရက်နေ့မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေသိမ်းပိုက်ထားနိုင်ပြီလို့ NUG ကထုတ်ပြန်ထားပါတယ်လက်ရှိမှာတော့တပိတ်ချင်းမြို့နယ်အတွင်းစစ်ကောင်စီတပ်စခန်းအနည်းငယ်သာရှိပြီးတော့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်တပိတ်ချင်းမြို့အပဝင်မန္တလေးတိုင်းထဲကမိုးကုတ်၊စင်ကူး၊တကောင်းစတဲ့မြို့တွေကိုတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကသိမ်းပိုက်ထိန်းချုပ်ထားပါတယ်အခုတော့သထုံမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ပြည်သူတွေထိခိုက်ဒဏ်ရာရပြီးနေအိမ်တွေပျက်စီးခဲ့တယ်လို့ KNU ဗဟိုထုတ်ပြန်လိုက်တဲ့သတင်းကိုပြောပြပါမယ်။ KNU မြို့သားစီယုံ KNU ကောတူလေအုတ်ချုံနယ်မြေသူတတခရိုင်သထုံမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ပြည်သူတွေထိခိုက်ဒဏ်ရာရရှိပြီးနေအိမ်တွေပျက်စီးခဲ့ရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်တပ်ရဲ့အာမတ314နဲ့ခလာရ8တပ်စခန်းတွေကဩဂတ်လ26ရက်မွန်းလွဲ7:32မိနစ်ကနေ7:35မိနစ်အတွင်းလက်နက်ကြီးကိုလုံးနဲ့ပစ်ခတ်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီလိုပစ်ခတ်မှုကတောင်းရွာတွေကိုလက်နက်ကြီး3လုံးကြားရပောက်ကွဲခဲ့ပြီးဦးတန်းလူ42နှစ်နဲ့မောင်တန်းမြင့်14နှစ်တို့လက်နက်ကြီးကြီးထိမှန်ခဲ့ရသလိုနေအိမ်လေးလုံးထိခိုက်ပျက်စီးခဲ့ပြီးနွားတစ်ကောင်လည်းထိမှန်ခဲ့ပါတယ်။ဒါအပြင်လက်နက်ကြီးကြီးတစ်လုံးကတောင်ကလေးရွာအတွင်းကိုကြားရောက်ပောက်ကွဲခဲ့ပြီးအသက်5နှစ်အရွယ်စောကူကိုဝင်းထိမှန်တရားရခဲ့သလိုနေအိမ်နှလုံးပျက်စီးခဲ့ရပါတယ်။အကြမ်းဖက်စစ်တပ်ရဲ့အာမတ432တပ်ရင်းကအဆိုပါနေ့လည်းညနေ4:00မှာလက်နက်ကြီးနှလုံး9:00ကျော်မှာလက်နက်ကြီး4လုံးနဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်သိပေးထားပါတယ်။တပိပြောပြပေးမဲ့တရင်ကတော့အကြမ်းဖက်စစ်တပ်ကဩဂတ်လအတွင်းမှာအသက်18နှစ်ယောက်ကလေးငယ်12ဦးအပါအဝင်ပြည်သူ88ဦးကိုတပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကဩဂတ်လအတွင်းမှာအသက်18နှစ်ယောက်ကလေးငယ်12ဦးအပါအဝင်ပြည်သူ88ဦးကိုတပ်ဖြတ်ခဲ့ရာတေဆုံးသူတွေကိုအမြင်နဲ့တကွအတည်ပြုနိုင်ခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AAPP ထံမှသိရပါတယ်။နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AAPP ရဲ့ကောက်ယူထားတဲ့စာရင်းတွေအရဩဂတ်လ1ရက်နေ့မှာ30ရက်အတွင်းအကြမ်းဖက်စစ်တပ်ကနိုင်ငံတော်ဝန်မှပြည်သူ88ဦးကိုတပ်ဖြတ်ခဲ့တဲ့ဆိုတာနဲ့တေဆုံးသူတွေထဲမှာအသက်18နှစ်အောက်ကလေးငယ်12ဦးနဲ့အသက်60နှစ်အထက်တပ်ဖြတ်ခံရသူ15ဦးပါဝင်တယ်လို့ထုတ်ပြန်ခဲ့ပါတယ်အဆိုပါတပ်ဖြတ်ခံရသူ88ဦးကအမျိုးသမီး35ဦးနဲ့အမျိုးသား53ဦးတို့ဖြစ်ပြီးတေဆုံးသူအရေအတွက်နဲ့55ဦးကအကြမ်းဖက်စစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြောင့်တေဆုံးရတာဖြစ်တယ်လို့ဆိုပါတယ်တေဆုံးရသူတွေရဲ့အများဆုံးကစကိုင်းတိုင်းအတွင်းကဖြစ်ပြီးတော့တေဆုံးသူ88ဦးထဲက28ဦးကစကိုင်းတိုင်းကဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်အကြမ်းဖက်စစ်တပ်ကဩဂတ်လအတွင်းမှာနှွေဦးတော်လှန်ရေးနဲ့ဆက်ဆက်ပြီးပြည်သူ84ဦးကိုမတရားဖမ်းဆီးခဲ့ရာအဆိုပါဖမ်းဆီးခံရသူတွေထဲမှာအမျိုးသမီး22ဦးနဲ့အမျိုးသား52ဦးပါဝင်တယ်လို့သိရပါတယ်။မတရားဖမ်းဆီးခံရသူပြည်သူ84ဦးထဲမှာမန္တလေးတိုင်းကအများဆုံးဖြစ်တဲ့ဆိုတာနဲ့မန္တလေးတိုင်းက23ဦးနဲ့အများဆုံးဖမ်းဆီးခံရတယ်လို့ APP စာရင်းတွေကသိရပါတယ်။ဒါပြင်ဩဂတ်လအတွင်းမှာနိုင်ငံတော်ဝန်မှရှိတဲ့အကြမ်းဖက်စစ်တပ်ရဲ့လက်ပါစေတရားရုံးတွေကမတရားတဲ့ပုံမှားတွေနဲ့ထောင်ဒဏ်ချမှတ်ခဲ့တဲ့ပြည်သူ80ဦးအထိရှိပြီးအမျိုးသမီး73ဦးနဲ့အမျိုးသား68ဦးရှိတယ်လို့ APP ကထုတ်ပြန်ထားပါတယ်ဒါအပြင်အဆိုပါမတရားဖမ်းဆီးခံရသူတွေထဲမှာအသက်18နှစ်အောက်ထောင်ဒဏ်ချမှတ်ခံရသူ9ဦးပါဝင်တယ်လို့ဆိုပါတယ်မတရားဖမ်းဆီးခံရသူ80ဦးထဲမှာစကိုင်းတိုင်းကအများဆုံးပါတယ်ဆိုရတဲ့စကိုင်းတိုင်းကမတရားဖမ်းဆီးထောင်ချခံရသူ85ဦးအထိရှိခဲ့တယ်လို့လည်း APP စာရင်းတွေအရသိရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြင့်ပြတ်ချင်းမုံရေလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားပါမယ်
ဒီမှာပဲမြို့နယ်မှာအွန်လိုင်းလွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှင်ဝေးစနာပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်စနာပြတောင်းလိုင်းပြည်သူတွေကအွန်လိုင်းလွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖက်စစ်တပ်ကြားရှင်ဝေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြတာပါ ရမပင်မြို့နယ်မှာအောင်လန်လွှင့်မြေတောင်းသွင်းနေတဲ့တပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှင်ဝေးစနာပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်စနာပြတောင်းလန်ပြည်သူတွေကအောင်လန်လွှင့်မြေတောင်းသွင်းနေတဲ့တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖက်စစ်တပ်ကြားရှင်ဝေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြပါတယ် ရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကအကြံဖက်စစ်တပ်ကြားရှင်ဝေးဟစ်ကျွေးမှုတွေနဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြတာပါ ဒါကတော့ဩဂတ်လ31ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်